ီးခဲ့တဲ့ရက်သပတ်အတွင်း ABC ရုပ်သံတွင်ဌာနမှထုတ်လင်းပြသခဲ့တဲ့ရုပ်သံအစီအစဉ်တစ်ခုဖြစ်တဲ့ကွယ်လွန်သူပေါ့စတာမိုက်ကယ်ဂျက်ဆင်ရဲ့နောက်ဆုံးနေများအကြောင်းအစီအစဉ်မှာအဆိုတော်ရဲ့တချင်းတွေနဲ့တချင်းဗီဒီယိုတွေကိုခွင့်ပြုချက်မရှိဘဲသုံးစွဲခဲ့လို့မိုက်ကယ်ဂျက်ဆင်မိုဘိုင်းခွင့်ထိန်းသိမ်းသူတွေကမေလ30ရက်နေ့မှာတရားစွဲဆိုခဲ့ပါတယ်။မိုဘိုင်းခွင့်ချိုးဖောက်မှုဥပဒေအရ Los Angeles ဘိုဟိုတရားရုံးမှာတရားစွဲဆိုခြင်းခံရတဲ့Walt Disney Company လက်အောက်ခံအဖွဲ့အစည်းဖြစ်တဲ့ ABC ရုပ်သံဌာနဟာမေလ24ရက်နေ့ကထုတ်လင်းပြသခဲ့တဲ့ပြသချိန်2နာရီကြာမြင့်တဲ့ Michael Jackson ရဲ့နောက်ဆုံးနေ့များအမည်ရှိရုပ်သံအစီအစဉ်မှာအဆိုတော်ရဲ့တချင်းတွေနဲ့တချင်းဗီဒီယိုတွေကိုထည့်သွင်းထုတ်လုပ်မှုပြုလုပ်ခဲ့ပါတယ်။ Disney Company လိုပဲပေါ့ Michael Jackson ရဲ့သွေးသားတော်ဆက်သူတွေကသူ့ရဲ့မိုဘိုင်းခွင့်ကိုထိန်းသိမ်းထားမှာဖြစ်ပါတယ်လို့တရားစွဲဆိုသူများအထဲမှအမည်ဖော်ပြခြင်းမပြုသူတဦးကပြောဆိုပါတယ်။တရားစွဲဆိုခံရတဲ့ ABC ရုပ်သံဌာနအနေနဲ့လက်တလုံးမှာတရားစွဲဆိုမှုပသက်ပြီးပြန်လည်ဖြည့်ရှင်းမှုအစီအစဉ်တွေမလုပ်ရသေးပေမဲ့တရားရုံးမှာအခုခံချိပသွားမှာဖြစ်တယ်လို့ရုပ်သံဌာနပြောခွင့်ရသူတဦးကသတင်းထောက်တွေကိုပြောဆိုခဲ့ပါတယ်။ရုပ်သံသတင်းဇာတ်လမ်းကားတစ်ခုအနေနဲ့အခုထက်ထိကမ္ဘာအနှံ့ပြားကလူတွေစိတ်ဝင်စားစေဖြစ်တဲ့ဂနဝင်အဆိုတော် Michael Jackson ရဲ့ဘဝလွတ်ဆောင်မှုစာရာတွေကိုရှာဖွေဖော်ထုတ်ပြသခဲ့တာဖြစ်ပြီးမိုဘိုင်းခွင့်ထိန်းသိမ်းသူတွေရဲ့အခွင့်အရေးကိုချိုးဖောက်ရယူတာမဟုတ်ကြောင်းအဆိုပါပြောခွင့်ရပုဂ္ဂိုလ်ကပြောဆိုပါတယ်။2009ခုနှစ်မှာပေါ့ပြင်းလို့တင်စားခေါ်ဝေါ်ကြတဲ့ Michael Jackson ဟာဆရာဝန်ညွှန်ကြားထားတဲ့စေဝါတွေအလွန်အကျွံသုံးစွဲမှုကြောင့်သိဆုံးခဲ့တာပဲဖြစ်ပါတယ်။ Michael Jackson ရဲ့မိုဘိုင်းခွင့်ထိန်းသိမ်းမှုအဖွဲ့ကအဆိုပါသတင်းရုပ်ရှင်ထုတ်လုပ်မှုပြုခင်ကလေးကကန့်ကွက်မှုတွေပြုလုပ်ခဲ့တာဖြစ်ပြီး Disney Company ရဲ့ရှင်းလင်းဖြစ်သူကတော့သတင်းရုပ်ရှင်ရဲ့သဘောတဘာဝအရာဘဝဖြစ်စဉ်တစ်ခုကိုဖော်ပြတာဖြစ်တဲ့အတွက်မိုဘိုင်းခွင့်ရှိတဲ့တချင်းဂီတာအချို့ကိုထုံနှုတ်ဖော်ပြတာဟာတင်းလျော်မျှတာတဲ့အသုံးပြုမှုဖြစ်တယ်လို့ပြန်လည်တုံ့ပြန်ပြောဆိုခဲ့ပါတယ်။ဒါဆိုမိုဘိုင်းခွင့်ထိန်းသိမ်းသူတွေရဲ့အမှတ်ပုံတင်ထားတာတွေကို Disney Company အနေနဲ့သုံးစွဲခွင့်ရှိတယ်ဆိုရင် Disney အကြောင်းသတင်းကားရိုက်ကူးသူတွေက Disney ရဲ့ခွင့်ပြုချက်မရဘဲပြသချိန်ကြာမြင့်တဲ့သတင်းရုပ်ရှင်မှာ Mickey Mouse Cartoon Gallery နဲ့ Walt Disney ရဲ့ပုံရိပ်တွေ Disney ကရိုက်ကူးထားတဲ့ရုပ်ရှင်တွေကိုပြသခွင့်ရှိတယ်ဆိုတဲ့သဘောဖြစ်နေမှာပါလို့ Michael Jackson မိုဘိုင်းခွင့်ထိန်းသိမ်းသူများကပြန်လည်တုံ့ပြန်ပြောဆိုခဲ့ပါတယ်။ ABC ရဲ့အဆိုပါသတင်းရုပ်ရှင်မှာ Michael Jackson ရဲ့မိုဘိုင်းခွင့်ထားရှိတဲ့အမှုပညာလက်ရာ30ခန်းကိုထည့်သွင်းပြသခဲ့တာဖြစ်ပြီးအဲ့ဒီတချင်တွေမှာ Billie Jean နဲ့ Trailer စတဲ့နာမည်ကြီးတချင်တွေရဲ့ရုပ်သံဖိုင်တွေပါဝင်ခဲ့တယ်လို့မိုဘိုင်းခွင့်ရှိသူတွေကဆိုပါတယ်။နာမည်ကျော် Forbes Magazine ကဖော်ပြမှုတစ်ခုမှာ၅နှစ်တာကာလအတွင်းကွယ်လွန်ပြီးအမှုပညာရှင်များတွေကမိုဘိုင်းခွင့်နဲ့ပတ်သက်ပြီးဝင်ငွေရရှိမှုအမြင့်ဆုံးနာမည်ကျော်အမှုပညာရှင်များဆီရင်မှာအဆိုတော် Michael Jackson ကထိတ်ဆုံးကဥဆောင်နေပြီးပြည်ခဲ့တဲ့နှစ်အထိရရှိခဲ့တဲ့ဝင်ငွေဟာ American Dollar 85သန်းခန့်ရှိတယ်လို့ Magazine ကခန့်မှန်းတွက်ချက်ဖော်ပြခဲ့ကြောင်း Writer သတင်းဌာနမှရေးသားဖော်ပြခဲ့ပါတယ်။